ดาวเอเยสเรียมแล้วสกัดชีดันแบตเตอรี่อยู่เองสัตว์ใช่ไหมเนาะแล้วค่าชิเซ่ตีงาตีอาจจะเสร็จต่อไปเนาะแต่ไม่รู้ว่ากูได้ในกูสวยบ่เนาะตีเอ็มยังงาปาลุมเนสโร่ตีเอ็มยังลุมเออร่าก้าสักคนเราไปดูชีลุมเอชีอาร์เซมังอาเซมันเนสโร่เนี่ยแต่ไม่รู้ดูดูเลี้ยวเช่นเนสโร่ดูดูเลี้ยวกูว่ากูได้ไม่เยอะสิใจสวยเลยเนาะถ้าไปอยากหาจะกูสามารถพาเองสัตว์ตัวนี้เท้ากูเองชาสับเยอะชาไหมเออเท้าตัวนี้อาจารอเท่าด้วยนี่อาจารย์บลูตัวมันเลยโซลูชันค่าเรียนนี่มาส่งตีเนี่ยนี่มาเข้าหนูไหมเนาะเข้าหนูไหมเออตีงาตีตีตัวหนูค่ากาชิเซ่เนี่ยจีตรงเส้นเนี่ยตัวเออที่มาตู้เอกว่าหาจะกาตรงเส้นตรงเซนติมิตรพี่นี่พี่นี่เลยขาจารอสมารถเราเท่าอยู่ไหมส่วนสักคนนี้เย่เอากูส่วนสมารถว่าเราอยู่ไหมส่วน3เซนติมิตรอยู่เท่าแก่เจ็บถ้าเท่าเจ็บอยู่แล้วเนาะเท่าเจ็บอยู่แล้วดาวเอเจก็สักคนนี้แกอ้ากูสูยิน3ซินติเมตรอยู่มั้ยสักคนนี้เนี่ยอแทกกูสูรู้ชิง4ซินติเมตรอยู่ป่ะเนาะอ่าถอดจิเอออกูดิมา33สูรอจมารู้4ซินติเมตรอยู่ไปมั้ยเนาะ4ซินติเมตรอยู่ไปมั้ยสูยิงเออค่าเอเจสาตรไล่มั้ยค่าอสา4อปองดาวสาเอาไปเนาะเออค่าดิ80ตู้4เนี่ยซาพี่รอจมารู้ดาวสา4ซินติปองเนาะ24เอาไปเนาะအဲ့ဒါပြီးသွားရင်တင်းတင်းကိုကြတော့ဆံမလို့က2နဲ့ဟိုတင်းကိုကြတော့ဟိုက1ပေါင်ပြီးတော့မှအစား2ဟုတ်ပြီနော်တင်းဒီ113အပေါင်တင်းအစား2ဆိုတော့ညီမချင်း59ရပြီနော်အဲ့တော့59ကိုဆံမလို့က2နဲ့ပြန်စားပြီးတော့မှ5ပြန်ပေါင်ဟုတ်ပြီနော်အဲ့ဒါဒီ29အဲ့ဒါဒီနောက်ချမ်းခါနောက်ချမ်းတင်းအဲ့ဒါပြီးတော့59ကိုတခါ2နဲ့ပြန်စားမယ်သူ့ကိုကြတော့ point 5မပေါင်းတော့ဘူးအဲ့ဒါဒီ 28.5 ဒီကျွန်တော်တို့ရှေ့ချမ်းဖြစ်ပါဘူးနော်အဲ့တော့ဒါဟိုပါစကတ်တစ်ခုရဲ့ပုံတွက်နေပုံတင်နေပေါ့နော်အခုဒါဆိုရင်ဆီမှာစကတ်ရဲ့အခြေခံ pattern လေးကိုစဆွဲပြရမယ်အခုဒါဆိုရင်ဆီမှာတို့ကအခြေဟိုပါ pattern ဟိုပါလေးအရင်စဆွဲမယ်စကတ်ရဲ့အခြေခံ pattern လေးကိုအရင်စဆွဲမယ်အပေါ်မှာနေရောင်တစ်ချောင်းဆွဲမယ်။ဥပက်ဘေးမှာနေရောင်တစ်ချောင်းပြစ်ထားမယ်နော်။ဒါဆီမတို့ကခုနကဒီမှာဆီမတို့ဟိုပါလေနောက်ချမ်းရှေ့ချမ်းနောက်ချမ်းနှစ်ခုနောက်တင်ကိုစားထားတင်ရဲ့အကွာအဝေးနဲ့ဆီမတို့ကစဆွဲရအောင်။အဲ့တော့59နော်။တင်ကို1ပေါင်းပြီးတော့2နဲ့စားထားတယ်။အဲ့ဒါကဘယ်လောက်ရလဲဆို59။အဲ့တော့အဲ့59အရင်ဆီမတို့ကမြင်းကိုအရင်ပတ်လိုက်။ဒီခေတ်ကနေစမ်းမယ်နော်။ဆီမတို့ဒီခေတ်ကနေစမ်းမယ်နော်။59 ဘယ်နော်နောက်တစ်ခါ59တောင်းမှာမြင်းကောက်သွားမှာဆိုလို့เนาะစမ59တခါဒီမှာတခါ59တခါပြောမှာပြီးတော့ဒီအရှိကဘယ်လောက်ဆင်မလို့ရှိလဲဆိုတော့55เนาะကိုအရှိဆင်မလို့ဘယ်လောက်ယူလဲဆိုတော့55เนาะအဲ့တော့55မြင်းတိုင်းနဲ့ဆွဲလိုက်ပေါ်လာအဲ့ဒီကိုအရှိကိုပြန်တိုက်ကြည့်လိုက်50နဲ့ဒီ50နဲ့1စင်တီလို့ဟုတ်ကဲ့အဲ့တော့ဒီဘက်ကိုလည်းဆရာတို့50နဲ့ငါတိုက်ထားမယ်နည်းနည်းအပေါ်မြောက်ရလိုက်ကုန်ပြီ50နဲ့ငါနဲ့ဒီတော့စမ်းလို့ဆရာတို့ပြန်ဆက်လိုက်အဲ့တော့50နဲ့ဒါဒီဒီအကျဲဒီဆမာတို့တင်းကို1ပေါင်းပြီးတော့မှ2နဲ့စားထားတဲ့ဟာဒီ59ဟုတ်ပြီနော်အဒီအရှိကြီးကြီးဆမာတို့ကြောက်ထားလဲဆိုတော့59အဲ့တော့ဒီဟာကြတော့ကိုအရှိဘယ်လောက်လဲဆိုတော့ကိုအရှိပြီးဆမာတို့55ယူထားတယ်ဟုတ်နော်အဲ့ဒီမှာဆမာတို့ကနောက်ချမ်းကိုဘယ်လောက်ရထားလဲဆိုတော့နောက်ချမ်းဒီ59 2နဲ့စားပြီး point 5ပေါင်းထားတဲ့အတွက် 29 ဟုတ်ပြီနော်အဲ့29ကိုဆမာတို့ဒီကနေမှာ29ဒီပဲမြင်ရနေနော် 29 ဆရာသားဒီ29ကိုပေးလိုက်ရင်ဒီဘက်အချမ်းဒီဆမာတို့နောက်ချမ်းကိုဘက်အချမ်းဒီရှေ့ချမ်းဟုတ်ပြီနော်ဒါဒီဆမာတို့နောက်ချမ်းယူတော့မယ်ဒါဒီဘလာဘာယူမလဲဆိုတော့ရှေ့ချမ်းယူတော့ပါနော်အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်မတို့တင်းဆွဲတော့မယ်အဲ့တော့တင်းညစ်ဒီစက်ခွန်နော်စက်ခွန်ဒီဘက်ကိုလည်းကျွန်မတို့စက်ခွန်မှန်းလာ
นี่สักคนนะมาดีกว่ามั้ยกระทาดีบาเลยสุดเต็มเนี่ยเต็มเนี่ยเนาะเออที่อกวาวีดี HL สักคนเลยซวยทาเต็มเนี่ยสักคนเลยซวยทาเออดาดีปอลายดาดีคาเมียดาดีเต็มเนี่ยดาดีกูอศีเมียเข้าไปเนาะกูอศีเมียเออค้าติงผู้ชีดีตรงช่างแม่หลุยสกัดมาเนาะอะรอค้าเมียเย็นซาซวยมั้ยพี่รู้ชิงไอ้หว่าติงเมียเยกว่าวินเนี่ยมาติงเมียซวยมั้ยพี่รอโกโลจินเนี่ยอศีเนาะดูซิที่อยู่มาดูซิอพออยู่มาดูซิออกมาถ้าเสร็จมาดูซิเลยอพออยู่ถ้าละ55ซวยเนาะอะรอดูซิอพอဆိုလို့ရှိရင်ดูซิอพอပေါ့เนาะไอ้เนี่ยดิผู้ชีไอ้တော့เมียนตรงช่างဆိုရင်ပြီးသွားပြီပြီးသွားပြီးတော့တင်ဦးနာဝိုင်းပေါင်းပြီးတော့နှင်းနဲ့စားထားတဲ့ဟာအဲ50ခုအကွက်ကြီးကိုဆွဲလိုက်မယ်ဆက်ပြီးဒီစမတို့ကလောက်ချမ်းကိုじゃဘယ်လောက်ယူထားလဲဆိုတော့ခုနကလောက်ချမ်းကိုじゃတော့စမတို့ခုနက50ခုကို2နဲ့စားထားပြီးတော့50ခု2နဲ့စားပြီးတော့ပိုင်းဖိုက်ပေါင်းထားတယ်ညီမချင်း29နဲ့စမတို့ကလောက်ချမ်းကိုယူပလိုက်တယ်ကျန်တာကိုရှေ့ချမ်းထားလိုက်ပြီဟုတ်ပြီနော်အဲ့လိုပြန်လိုက်အဲ့ဒါပြီးသွားလို့ရှိရင်စမတို့တော့ရှေ့ချမ်းဟိုအခါမျိုးကိုအမှတ်တော့မယ်အဲ့တော့ခါမျိုးကဘယ်လောက်စမတို့တွက်ထားဘယ်လောက်လဲဆိုတော့24နော်ဒီမှာခါလေးနဲ့စားပြီးတောက်စာပေါင်းထားတာ24အဲ့တော့24ဒီဘက်ကနေစမလို့စမှာ23 24ဒီထိပ်ကနေမှာဒီဘက်ကို24မှာပြီးရတဝက်ဝက်စမ်းမြအဲ့တော့ဟိုဘက်ကိုဟိုက4 4 cm ကျမတို့ယူထားရမှာအဲ့တော့2 cm ဒီဘက်ကို2 cm နော်အဲ့ဒါပြီးသွားရင်စမတို့ဒီကနေမှာ5 cm တက်လာနော်5 cm တက်ပြီးသွားရင်ဒီမြင်းနဲ့တက်တဲ့မှာဒီအခုစမတို့အလေခုနတောက်ဆွဲမှုမျက်ထားတဲ့မြင်းနဲ့တက်တဲ့ဒီနေရာအဲ့ဒီကနေမှဆက်မလို့ဟိုဘက်ကို0.5 လေးစောင်းလိုက်တင်ဘက်ကိုစောင်းလိုက်နော် 0.5 စောင်းလိုက်မယ်စောင်းပြီးတော့မှအဲ့ဒီမြင်းကိုဆက်မလို့ဆက်လိုက်အဲ့ဒါထားပြီးဒါဟုတ်ပြီနော်ဒါပြီးဒါအဲ့တော့ထောက်ပြီး2 cm 2 cm ဒါချုံမဲ့တာဟုတ်ပြီနော်အဲ့တော့ဆက်မလို့ဒီမှာ 0.5 လေးစောင်းထားတယ်ဒီဟာတက်တာကြီးဘလောက်ထားလဲဆိုတော့ဆက်မလို့ 5 cm ထားဟုတ်ပြီနော်ไฟเซนดูท่าเออဒီမှာဆမတို့ကုနာကခါကကြတော့ဒီမှာเนาะခါကုနာကတွက်ထားတယ်အစား၄အပေါင်းထောက်စာညချင်း24ဟုတ်ပြီเนาะ24ကိုဒီမှာယူလိုက်တယ်ယူပြီးရင်ဆမတို့ဒီမှာဆက်လိုက်ပါเนาะဆက်လိုက်အဲဆိုရင်ဒါကနောက်ချန်ပြီးသွားပြီပြီးသွားရင်ရှေ့ချန်ရှေ့ချန်ရင်ဒီလိုပဲဆမတို့ဒီမှာ24ဒီဘက်မြင်းထိတ်ကနေစပြီးဒီဘက်ကို23 24ယူမယ်ယူပြီးသွားရင်စက်နှစ်မှာတဝဲဝဲမယ်1 2 2 cm 1 2 2 cm ပါပြီနော်အဲပြီးသွားရင်ဒီကနေမှာဆက်မလို့5 cm တက်တဲ့နေရာဒါလေးဒီဘယ်လောက်လဲ5 cm တက်တဲ့နေရာကိုဆက်မလို့ရှေ့ချမ်းကျထောက်ကိုမဆောင်ဘူးနော်ရှေ့ချမ်းကျထောက်ကိုတက်တယ်ပဲဆိုတော့ဒါဒီရှေ့ချမ်းထောက်ဖြစ်သွားတယ်ဟုတ်နော်အဲ့ညံမှာဆက်မလို့ဗာတစ်ခုဖြတ်လို့အောင်လဲဆိုတော့ဒါတူဒါတူပဲနော်ဒါဒီတိုင်းမဲ့အတူတူပဲနော်ဒါဒီလေးဒီမှာဆက်လိုက်ဆက်ပြီးတော့ဆက်မလို့ဘိုက်ဘိုက်သားရှိတဲ့လူဘိုက်ပူတဲ့လူဆိုရင်ဒီနားမှာဆက်မလို့ဘယ်လောက်ချပေးလဲ 1.5 ချပေးတယ်တကယ်လို့ဘိုက်သိမ့်မပူဘူးဘိုက်သားသိမ့်မရှိဘူးဆိုရင်တော့1စင်တီလောက်ပဲချပေးမယ်ဆက်မလို့ 1.5 ချပေးမယ်နော်ဒီတဲ့ကဆက်မလို့နည်းနည်းလေးပါရှိတဲ့အတွက်ချပြီးတော့မှဆုံးเนเนลีปิปิลีเว้ยเนาะဒီလိုလေးပဲပြပြလေးပဲဒီဘက်ကိုပိုက်လိုက်ဒီနော်အဲ့တော့နောက်ရှေ့ချမ်းမှာ1.5 ချချရင်နောက်ချမ်းကိုကျွန်တော်ဘယ်လောက်ချမလဲဆိုတော့1စင်တီချပေးမယ်ဟင်1စင်တီချပေးမယ်အော်ဒီဘိုင်းကြီးဒီဆရာတို့မယူတော့မဲ့ဘိုင်းညှက်ထုတ်လိုက်ဒီနော်အဲ့တော့တကယ်လို့တိုက်စက်တို့ဘာလို့ချုပ်မယ်ဆိုလို့ရှိရင်တမျိုးဒီမှာဘာလို့လဲဆိုတော့အကြက်ကလေးတွေပါလေဆိုဒီမှာ3စင်တီဝင်ပြီးရဒီကနေ3စင်တီဝင်ပြီးတော့ဒီဘက်ကိုဆက်မယ်ဟုတ်ပြီနော်ဒီလိုလေးဆက်လိုက်ဆက်မအခုကတော့ဟိုပါပဲဘာလဲအောက်ကနဲ့ဟိုပါအောက်ကဘာချလို့ခောက်မှာဆိုတော့လေမဟိုမလုပ်တော့ဘူးအသားလေးပဲထားလိုက်တော့ဒဲပဲထားလိုက်တော့မယ်နော်အဲ့ဒါဆိုရင်ဒါပက်တန်လေးပြီးသွားပြီအဲ့တော့ရှေ့နောက်ချမ်းဒီဆက်မတို့ခောက်ချောင်းလေးယူမယ်ချုပ်စာဒီဘက်ကိုပါ3ထုတ်မယ်အောက်ကို3ထုတ်မယ်ဒီဘက်ကိုလည်း3ထုတ်မယ်အပေါ်1ဟုတ်ပြီနော်အဲ့တော့ဒါကနောက်ချမ်းကဒီတိုင်းပဲထားမယ်ဆက်မလို့ပြန်ရမှာပက်တန်ရှေ့ချမ်းရှေ့ချမ်းကိုပုံလေးထဲမှာပြထားတာကသူကဘိုက်အိုဘိုက်အိုရဲ့အောက်ကနေဒီနားလောက်ကနေသူကဖြတ်ချထားတယ်ဘိုက်မရှိတဲ့လူဆိုရင်အဆင်ပြေတယ်ဘိုက်ရှိတဲ့လူဆိုလို့ရှိရင်
ดีไปก็ลงว่าไอ้ชูยูเนี่ยผมมาตัดเดนอยู่มันลาบเนาะสมาร์ก็เราเตรียมเนี่ยนี่ไปเช็คไปพาเจ้าเอาไปเนาะเราสมาร์ทประเด็นเช็คเดนเนี่ยมาทีนี้อะไรเนี่ยนี่เช็คไปเนี่ยอะไรเช็คไปเนาะเราตู้เข้าเจ้าเนี่ยดีไปก็เลยสมาร์ทเข้าเจ้าเลยเนี่ยเอาไปเนาะปีโรมาดีพาเจ้าเด็กก็ปีมาดีอะประเด็นเนี่ยปีมาเปลี่ยนเจ้าเลยอย่างเนาะเยอะเลยอ่ะส่วนใหญ่ฟูสมาร์ทเชื่อเจ้ากูพอไว้กูสมาร์ทเช็คชาร์ลี่เนาะဒီပိုင်းလေးကစမလို့ဘာမှလုပ်ဆရာမလို့ကြံလေးပဲခေါက်ချောင်းလေးနဲ့စမလို့ညှက်မယ်တောက်ချုပ်မယ်ပြီးရင်ဒီဟာကကြတော့ zip basic တက်ပြီးတော့မှစမလို့ကွက်စာကို3လလို့ပဲတင်သွားမယ်နော်ကွက်စာကျက်ပြီးတော့3လလို့တင်သွားမယ်အဲ့တော့ဥဒါဒီအောက်ပိုင်းအောက်ပိုင်းဒါက F1 ဖြစ်သွားမှာပေါ့နော်ညာထိုးထားမယ်ဟင်ဒါက F2 ဟုတ်ပြီနော်အဲ့တော့ဆရာတို့ဒီရှေ့ကနေမှာဘာသာလေးတွေခောက်ဖို့အတွက်ရှေ့ကိုဆရာတို့ပက်တာဆက်ပြရမယ်နော်ဘာသာလေးတွေခောက်ရအောင်ပက်တာဆက်ဆက်တဲ့ခါကျရင်ဆရာတို့ဘယ်လောက်ဆက်မလဲဆိုတော့40လောက်ဆက်မယ်နော်အထက်ကလေးမညာလေးပေါ့နော်အထက်မညာလေး40လောက်ဆက်ပြမယ်ကြည့်အဲ့ဆိုရင်ဆရာတို့ဒီမှာ40နော်ဆရာဘယ်လောက်ထုတ်လဲဆိုတော့40နော်40စင်တီမီတာဒီရှေ့တန်းခောက်ချောင်းရဲ့ဟိုဘက်ကိုဆရာတို့40ထုတ်လိုက်တယ်အခောက်စာအတွက်ဟမ်အဲ့လားရှိလေစတော့38အဲ့ဒါဒီဘက်က38ပဲ36 39 38နည်းနည်းတော့ဆောင်းပါနော်ဒါပြီးစမ်းပါအဲ့တော့ဆမလို့ဒါ40ခောက်ချောင်းလေးပွားလို့ရတယ်ခဏလေးမျှလိုက်ဟိုမိုးရရတော့တက်တုတ်ရိုက်မိုးရမှာဆိုဒီမှာ40ဆမငကူမြင်းကနေ40ထုတ်ထားရနော်ထုတ်ပြီးရခါကြလို့ရှိရင်ဆမတို့ကဘာကြောင့်ထက်မှာဘာကြောင့်ထက်ကိုယူမဲ့နေရာမှာဒီဟာခောက်ချောင်းလေးယူမှာဒါဟာခောက်ချောင်းလေးယူမှာယူမှာဖြစ်တဲ့အတွက်ဆမတို့ဒီဘက်ကိုဆိုရင်ဘယ်လောက်ယူမလဲဆိုဆမ5 cm တခုခောက်မယ်4 cm နှစ်ခုအကြမ်းညံဟုတ်ပြီနော်အဲ့တော့ဒီဟာဘယ်လောက်ယူလိုက်မလဲဆိုရင် 2.5 ယူလိုက်ဟုတ်ပြီနော် 2.5 ယူလိုက်ပြီးအဲ့ဒီကြားထဲမှာဆမတို့က4 cm နှစ်ခါသွားမယ်အဲဒီကြားအခုတခြားရအောင်လဲဆိုရင်ဒါဆိုရင် 4 cm ဒီဘက်ကို 4 cm ပြီနော်အဲ့တော့ဒါကဘယ်လိုခောက်မလဲဆိုတော့ဒီ4 cm နှစ်ခုကိုဒီလိုခောက်မယ်ဒီ4 cm လေးကဒီလိုသွားမှာဟုတ်ပြီနော်ဒီဘက် 2.5 ကဟိုဘက်ခောက်ချောင်းကနေဝင်လာမယ်နော်အဲ့တော့ဆရာမတို့ဒီမှာ 2.5 ပြီးရင်ဒီဘက်က4 ဒါဒီ4ဒါဒီ4အဲ့ဒါပြီးသွားရင်ဆရာမတို့က5 cm တစ်ချောင်း5 cm တစ်ချောင်းပြန်ဝင်မယ်ဒါဒီအပေါ်မှာဖုံးမဲ့ဟာဟုတ်ပြီနော်အပေါ်မှာဖုံးမဲ့ဟာဒီ5 cm5 cm ပြီးသွားရင်4 cm နှစ်ချောင်းပြန်ဝင်မယ်အဲ့တော့5 cm တစ်ချောင်း4 cm နှစ်ချောင်းအဲ့လိုဝင်သွားလိုက်နော်ဒါဒီဆမလို့5 4 4ဟုတ်လားအဲ့ဒီတစ်ခုပဲ 2.5 ဝင်မယ်နော်ပြီးရင်5 4 4ပြီးသွားရင်5တစ်ခါပြန်ဝင်5တစ်ခါပြန်ဝင်ပြီးရင်4တစ်ခါဝင်မယ်4နှစ်ခါပြန်ဝင်မယ်4တစ်ခါအဲ့ဒီအဲ့ဒီလမ်းကြောင်းတွေကိုတစ်ခါလဲကျွန်တော်တို့လှိမ့်မယ်နော်လှိမ့်မင်းနဲ့လှိမ့်မယ်5 4 4အားပြီးသွားရင်5တစ်ခါအဲ့တော့ဥဒါဆိုရင်ကျွန်တော်တို့က445အဲ445ပေါ့နော်အဲ့လိုသွားမယ်ဒီနေရာတစ်ခုပဲဒီခောက်ချောင်းယူမယ်နေရာတစ်ခုပဲ 2.5 ယူမယ်ယူပြီးလို့ရှိရင်ဒီလိုမျိုးလေးတွေခောက်ဟုတ်ပြီနော်အဲ့တော့ဒီခရမ်းရောင်လိုင်းပေါ်မှာသူ့ရဲ့ခရမ်းရောင်လိုင်းတိုင်းပဲတစ်ခုခောက်ပြီးသွားရင်ဒီခရမ်းရောင်လိုင်းပေါ်မှာခရမ်းရောင်လိုင်းတစ်ခုလေးကိုဒီခရမ်းရောင်လေးကိုနော်ဒီမှာခောက်လိုက်တာဟုတ်ပြီနော်ဒီမှာမြင်ရဒီလိုလာချိုးထားလိုက်ဟုတ်ပြီနော်ဒါဆိုရင်သူကပေါ်သွားတယ်
เออไฟเลี้ยดิไฟเลี้ยดิอ่ะอะพอท่าดิดิปะเนาะดีอย่างนี้เนี่ยโฟเลี้ยดิโฟเลี้ยดิอ่ะสมมุติอะเท้โหဝင်มาเลยโอเคนะบาจาเลี้ยดิอะลูดิถัดมาเกยยาบิอ่ะสมมุติสมมุติโป่งหึดจ่ะมั้ยเนาะไปปะตันตีด้วยเนาะเอ๊ะจ้ะเออถ้าสมมุติสมมุติว่าทําไปล่ะเออ555เลี้ยดิอ่ะอะพอมาปอไว้เนาะ44เลี้ยดิอ่ะโฟดิอะกုံลงอ่ะอะเท้โหဝင်มาเลยหอบดิเนาะบาจาเลี้ยดิอะลูดิเออดีแบบก็นี่มาตะชั้นเสร็จละตะชั้นเสร็จละมั้ยเข้าจ้องเนี่ยညက်มาสิအဲ့ဒါကြီးကျွန်မတို့ပတ်တံအားလုံးပြီးသွားပြီပြီးသွားပြီဆိုတော့ကျွန်မတို့ပိတ်ညက်တယ်ပိတ်ညက်တာနဲ့ချုပ်တာလေးကိုနောက်တစ်ပိုင်းသွားလိုက်ကြမယ်နော်အခုနကလေးဆက်မဟိုမှာပြီးပြီဆိုပြီးပြောလိုက်တာနောက်ချမ်းကြံနေနောက်ချမ်းမှာကျွန်မတို့ကဘယ်လိုလုပ်မလဲဆိုဒဲကြီးဆိုမလောက်ဘူးလေအဲ့တော့နောက်ချမ်းကိုကြာကျွန်မတို့က3စင်တီလောက်ကလေးဘေးကိုကားပေးလိုက်နော်နောက်ချမ်းကိုလည်းကားမယ်နော်ခြေချမ်းကိုကားပြီးတော့နောက်ချမ်းလေးကိုပေါ်လိုက်တယ်ဒီရွက်ကို3စင်တီထုတ်ပေးလိုက်တာနော်ထုတ်ပေးလိုက်တာဒီကနေအလေးမိုးရလာပြီ။အဲနော်အဲ့တော့ 3 စင်တီကားပြီးသွားပြီဆိုရင်ကျွန်တော်ဒါလေးကိုညှက်ချလိုက်ရအောင်။ဒါဆိုရင်ဒါနောက်ချမ်းလေးနော်နောက်ချမ်းလေးပြီးသွားပြီ။နောက်ချမ်းကိုကျွန်တော်3စင်တီလေးထပ်ထုတ်လိုက်တာနော်ထပ်ထုတ်လိုက်။အဲ့တော့ခုနကဒါကရှေ့ချမ်းဒါကနောက်ချမ်းဒါကလေးညှက်ရမယ်နော်နောက်ချမ်း